တရားဥပဒေစိုးမိုးရေးဆိုင်ရာကိစ္စရပ်တွေအရေးပေးဆောင်ရွက်မဲ့ပြည်ထောင်စုရှေ့နေများနဲ့ဥပဒေအထောက်အကူပြုသူများအဖွဲ့ကိုဝိုင်းရင်တရားလွတ်တော်ရှေ့နေတွေကဥဆောင်ဖွဲ့စည်းလိုက်ပါတယ်။အီမမမွန်သတင်းပေးပို့ထားပါရရှင်။ပြည်ထောင်စုရှေ့နေများနဲ့ဥပဒေအထောက်အကူပြုအဖွဲ့ကိုဖေဖော်ဝါရီလနေ့မှာဖွဲ့စည်းခဲ့ပြီးတရားဥပဒေစိုးမိုးရေးဆိုင်ရာကိစ္စရပ်တွေကိုအဓိကထားဆောင်ရွက်သမှာဖြစ်ပါတယ်။အရင်ရှေ့နေများကွင်းရဲနဲ့မတူညီတဲ့ဖွဲ့စည်းပုံတွေနဲ့လှုပ်ဆောင်သွားမယ်လို့တရားလွတ်တော်ရှေ့နေဦးကြည်မြင့်ကဆိုပါတယ်။မတူရဲ့လှုပ်ဆောင်မှုတွေကတော့ပါတယ်။ဆရာတို့ကတွတ်ကြွကြွအလုပ်တွေလုပ်ဆောင်မယ်တွတ်ကြွကြွအရင်တော့ကထိုင်မိုင်းနေတဲ့အလုပ်တွေကိုတွတ်ကြွကြွလုပ်ဆောင်နောက်တစ်ခုကပါလဲဆိုလို့ရှိရင်ဒီဆရာတို့တရားဥပဒေစိုးမိုးရေးနဲ့ပတ်သက်လို့ပေါ့နော်ခဲလဲဝင်ပို့ဖို့တွတ်ကြွကြွလုပ်ဖို့ဆရာတို့အဲ့ဒါတန်တန်ချထားတယ်လုပ်လဲလုပ်တရားဥပဒေစိုးမိုးရေးဆိုင်ရာကိစ္စရပ်တွေကိုလုပ်ဆောင်နေနေရမှာလက်ရှိအခြေအနေမှာဖြစ်ပေါ်နေတဲ့ရှင်းနေဥကိုနေနဲ့တသိသမားကိုနေဝင်လုံးချံတည်ဆုံခဲ့မှုလို့ဖြစ်စဉ်တွေကိုကြီးညာချက်သောသားတွေနဲ့လှုပ်ဆောင်သားမယ်ပြင်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်မှုတွေပါဆောင်ရွက်သွားမယ်လို့ဆိုပါတယ်။ဒါပြင်ပြည်သူ့ရှင်းနေနဲ့ဥပဒေထောက်ကူပြုရေးဖွဲ့လို့ဆိုထားပေမဲ့တရားလွတ်တော်ရှင်းနေတွေနာမကပဲဥပဒေကိုအထောက်ပံ့ပေးနိုင်မယ်လူတွေကိုပါထည့်သွင်းဖွဲ့စည်းသွားမယ်လို့ဆိုပါတယ်။ဇာတ်တို့အရင်တုန်းကဇာတ်တို့အဖွဲ့စည်းတွေမှာဆိုလို့ရှင်းနေဆိုရှင်းနေလေးကြီးပဲပါတာရှိတယ်။ဒီတစ်ခါတော့ဒီလိုဇာတ်တို့အဖွဲ့စည်းမှာရှင်းနေတယ်လည်းပါမယ်။ paralegal တွေဆိုတဲ့ဒီဥပဒေအထောက်ကူပြုရေးသူတွေပါလာ။အဲ့ဒါထူးခြားချက်ပဲ။ဘာလဲဆိုလို့ရှိရင်လောကြီးဥရိကြောင်းသားဆိုရင်ပထမနှစ်ကနေ final အထိဆရာတို့အချိန်မှာဘာဝင်ရတယ်တခြား paralegal အနေနဲ့ကတော့ဘွဲ့ရဆိုရင်ဘယ်ဘွဲ့ရမှာဆိုတော့ဘွဲ့ရတဲ့ဥပဒေဘာဝင်ရှိလာအဲ့ဒါကတော့ဆရာတို့ထူးခြားတာလည်းအချက်လက်တွေဒီအဖွဲ့မှာနာဂအနေနဲ့ why it is not ရှင်နေကြီးဖြစ်တဲ့ရှင်နေဦးတက်တင်ဦးအောင်မောင်ဦးစိုးတင်ဤဦးသိမ့်မြင့်ဦးအောင်စောကနာဂဖြစ်ပါမှာဖြစ်ပြီးတော့အလုံးမှုဆောင်ရှင်နေဖွဲ့နေတူဖွဲ့စည်းပုံနဲ့စနစ်တကျမပုံတင်ဆောင်ရွက်သွားမယ်လို့ဆိုပါတယ်ကျမအီမမမမ